မင်္ဂလာပါကျွန်တော်တို့ရဲ့ M4 ဘောလုံး channel ကနေပြန်လည်ကြိုဆိုပါရစေအခုတက်ဆက်ပြီးမှာကတော့နောက်ဆုံးရသတင်းတွေပါ anti gold ကခန္ဓာကျွန်းနဲ့ပတ်သက်လို့ခန္ဓာကျွန်းလက်ရှိအနေအထားတွေကိုထိန်းထားနိုင်ရင်အနာဂတ်ကောင်းတွေကိုပိုင်ဆိုင်လာမဲ့သူပဲသူ့ရဲ့ကစားပုံကရိုးရှင်းတဲ့အတွက်လူတချို့ကတော့ဝေဖန်ပြောဆိုတာမျိုးရှိကြပါတယ်ဒါပေမဲ့ခန္ဓာကျွန်းကကြောက်ရွံ့မှုကင်းကင်းနဲ့အတူဘောလုံးပိုင်ကစားတဲ့သူမျိုးပါလူငယ်ကစားသမားများစုကအသိစီကိုပူပေါင်းနေပြီးတော့မှသူတို့မလုပ်နိုင်လဲဆိုတာကိုပြသချင်းနေကြပါတယ်နိဗ္ဗာန်တရားကလည်းတဖြည်းဖြည်းနဲ့ခန္ဓာကျွန်းကိုတရားညီသွေးတွေထည့်သွင်းပေးနေခဲ့တယ်လာမယ့်ရာသီမှာတော့ခန္ဓာကျွအတော်ကတကယ်ကိုထူးခြားလာမှာပါဆိုပြီးပြောဆိုသွားပါတယ်။ကွင်းလယ်လူကက်စ်မေတို့ကသူ့ရဲ့အမြင်နဲ့ပတ်သက်လို့ချန်ပီယံလိဝင်ခွင့်အတွက်ကျွန်တော်တို့မှာတက်မှတ်လို့နေပါသေးတယ်။လာမယ့်ပွဲစဉ်မှာတော့အသေးရလက်ဆိုတာထက်အနိုင်ရရှိလာဖို့ကပဲလှုပ်ဆောင်သွားကြမှာပါ။ကျွန်တော်ယူနိုက်တက်စီရောက်ရှိလာကလေးကပရိသတ်တွေအသင်းဝန်ထမ်းတွေနဲ့လူတိုင်းအားလုံးကအားအသင့်စရာတွေပါ။ဒါကြောင့်လည်းအသင်းအတွက်ပြန်ပြီးဆန်နိုင်မှုကျွန်တော်ကြိုးစားနေပါတယ်လို့ပြောဆိုလာပါတယ်။ PSG အသင်းနေတဲ့နေမှာကိုရောင်းထုတ်ဖို့ပြင်ဆင်လာခဲ့တယ်လို့သူ့အတွက်လာစားပေးချင်နိုင်မဲ့ကလပ်အသင်းနေစီကိုဝယ်ယူခွင့်နဲ့အတူအငှားချသွားဖို့လည်းပြင်ဆင်နေပါတယ်။လက်ရှိမှာတော့ဘရာဇီးကွန်းရဲ့လူကက်စ်မေရိုအနေနဲ့နေမာကိုယူနိုက်တက်စီလာရောက်ကစားဖို့စီအုံနေခဲ့တယ်လို့သတင်းတချို့ထွက်ပေါ်လာနေပါတယ်။ကက်စ်မေရိုကတန်ဟန်နဲ့ပတ်သက်ပြီးကျွန်တော်နဲ့အတူတူဆူပလာတလုံးရောက်ထားခဲ့တယ်လို့ချန်ပီယံလိဝင်ခွင့်အတွက်လည်းတိဆက်နေပါတယ်။အသင်းအတွက်ကတော့အချိန်ထက်လွန်နေပါသေးတယ်လို့ပြောဆိုသွားပါတယ်။ဒါအပြင်သင်းပေါ်အန်တိုနီကထူးခြားတဲ့ရည်သွေးတွေရှိသူပါ။ဖရက်စ်ကလည်းပွဲများကြီးမကစားထားပါပေမဲ့ရလာတဲ့အခွင့်အရေးတွေကိုအကောင်းဆုံးအသုံးချနေသူပါ။သူတို့နှစ်ယောက်စလုံးကမြန်မာတဲ့အဆင့်ရှိတဲ့ကစားသမားတွေဖြစ်ပြီးကောင်းမွန်ကြတဲ့သူတွေပါလို့ဘရာဇီးသင်းပေါ်တွေကိုကြီးကျယ်စကားဆိုသွားပါတယ်။လီဗာပူးကနေကစားသမားဖြစ်တဲ့ James Carragher ကတော့ယာတီအစမှလီဆာရိုမာတီနက်စ်အနေနဲ့ပရီးမီးယားလိနဲ့အမဝင်နိုင်မှုလို့ပြောဆိုခဲ့မိတာကိုတောင်းပန်ကြောင်းဆိုသွားပါတယ်။မာတီနက်စ်ရဲ့ဆက်ဆံရေးကသူ့ကိုလုံးဝအားအသင့်စေခဲ့ရတယ်လို့ Carragher ကအထက်မှဆိုသွားပါတယ်။ဒါရန်အနေနဲ့စာပေစာအတွက်ပေါင်သန်း20နဲ့ထက်အလိုရှိနေခဲ့ပါတယ်။အသင်းအနေနဲ့စာပေစာကိုဆက်ထင်းမှုဆန္ဒရှိပြီးမယ်လက်ရှိအချိန်ထိတော့ပြောဆိုဆွေးနွေးမှုတွေမလုပ်ဆောင်သေးပါဘူး။ဟုတ်ကဲ့ပါကျောင်းရလေးကထလောက်ပဲမှုနားဆင်ပြီးတဲ့အတွက်ကျေးဇူးများတင်ပါတယ်။ကျွန်တော်တို့ရဲ့ channel လေးကိုလည်း like နဲ့ subscribe လုပ်ထားပေးပါဦး။ဒီနာကညိုဒီဘေးလို့လည်းနှိပ်ပေးထားပါ